ကျွန်တော်အောက်ကနည်းနည်းချိန်ပြီးသွားပြီဆိုတော့ဒီအပေါ်မှာထပ်ဆန်းကြည့်မယ်ပေါ့နော်ထပ်ဆန်းကြည့်မယ်ဆိုရင်တော့ဟိုအော်တိုသွားမနှိပ်သေးနိုင်ဘူးပေါ့နော်ဘာလို့လဲဆိုတော့အော်တိုသွားနှိပ်လို့အကယ်၍အနှိမ့်မြင့်မကြည့်လို့အရင်နေတာများလားဆိုရင်ဂျမ်းပြန်ဖြစ်သွားနိုင်တယ်အဲဒါကြောင့်မို့ကျွန်တော်တို့က manual လက်နဲ့ပဲတစ်ချက်ထည့်မယ်ပေါ့နော်ထည့်မယ်ဆိုတော့ကျွန်တော်တို့တစ်ခွက်စာကိုလှည့်ကြည့်မယ်ညာလှည့်နဲ့ထည့်မယ်ထည့်ပြီးသွားလို့ရှိရင်အခုတော့စိမ့်ပုံတစ်ခွက်စာဝင်သွားပြီဆိုတော့ကျွန်တော်တို့ပြီးကြည့်လိုက်မယ်ပေါ့နော်ပြီးကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒါရှင်းကြည့်လို့ရတယ်ပေါ့နော်ဒါကခုနကကျွန်တော်ပထမဆုံးလုပ်တဲ့ဟာဈေးလုံးရဲ့အထူပေါ့နော်ဒါလက်ရှိဒုတိယချိန်အနှိမ့်မြင့်ချိန်လိုက်တဲ့ဈေးလုံးရဲ့အထူဒါပေမဲ့ဒါကြီးကပုံမှန်ဟာထက်တော့နည်းထူနေသေးတယ်လို့တော့ကစားရတယ်ပေါ့နော်အဲဒါဆိုရင်ကျွန်တော်လည်းထပ်ပြီးတော့ဟိုဈေးမောင်နဲ့ပါလိုက်မယ်ပေါ့နော်ပါမယ်ဆိုတော့ကျွန်တော်အောက်မှာထပ်ချိန်မယ်ချိန်မယ်ဆိုတော့ကျွန်တော်ဒီတစ်ခွက်စာကိုခဏပိတ်လိုက်မယ်အဲဒါဆိုရင်ကျွန်တော်ဒီကောင်လေးကိုပြန်လျှော့လိုက်မယ်သူဘီနာထောက်ထားတဲ့ဂီကိုပြန်လျှော့မယ်ပြန်လျှော့ပြီးသွားလို့ရှိရင်ကျွန်တော်တို့အောက်ကိုနည်းနည်းထပ်ချမယ်အောက်ကိုနည်းနည်းထပ်ချမှတော့ထပ်ပါမှာဆိုတော့လေအောက်ကိုနည်းနည်းထပ်ချလိုက်မယ်ခုနက3ပုံပေါ့2ပုံလောက်ထပ်ချလိုက်မယ်ပေါ့နော်ချပြီးသွားလို့ရှိရင်ကျွန်တော်ထပ်ပြီးတော့ခဏပြန်ရပြန်တက်ကြည့်မယ်ပြန်တက်လိုက်မယ်ပေါ့နော်ပြန်တက်လိုက်ပြီဆိုရင်ကျွန်တော်နည်းနည်းထပ်ပြီးတော့ manual ထပ်လှည့်ကြည့်မယ်ပေါ့နော်လက်နဲ့ဆေးဘလောက်အနေမြင်ရောက်သွားလဲဆိုတော့ဆိုရင်ကျွန်တော်ဆေးတစ်ခွက်စာဝင်သွားပြီပေါ့နော်ဝင်သွားပြီဆိုတော့ကျွန်တော်ထပ်ပြီးတော့လှည့်ကြည့်လိုက်မယ်ဒါဆိုရင်ဒီနေသားလေးဆိုရင်တော့ကျွန်တော်တို့ဒါပုံမှန်လက်ရှိဈေးကွက်ထဲမှာရှိနေတဲ့ဆေးပြား site လောက်ဖြစ်သွားပြီပေါ့နော်အထူလေးလည်းမစိုးဘူးဒါပထမဆုံးဟာဒါကျွန်တော်တို့ဒါလေးဒုတိယချိန်နဲ့ဟာပေါ့နော်အဲဒါဆိုစုစုပေါင်း3ခုပေါ့နော်အဲရွယ်စားလေးပေါ့အဲ့ထက်ပါခြင်းသေးတယ်ဆိုလဲနည်းနည်းအောက်မှာကျွန်တော်ပြောတဲ့ဟာလေးကိုနှိမ့်မြင့်ချိန်လို့ရတယ်အဲဆိုရင်ဒီကောင်ကငြိမ်သွားပြီဆိုရင်ကျွန်တော်တို့ကဘာမှလုပ်ကြမလို့တော့ဘူးဒီဘက်က AK ကိုတော့အတိတ်ချက်ထားလိုက်တော့ပေါ့နော်ငြိမ်သွားပြီဆိုရင်အတိတ်ချက်ထားလို့ပြီးရင်ကျွန်တော်ဒီဘက်မှာရှိတဲ့ auto တမ်းမသုံးသေးနေအောင်ပေါ့နော်နည်းနည်းသူ့ရဲ့စီးချက်မှန်ကိုကျွန်တော်တို့ဒီဘက်ကအဝါရောင် manual button နဲ့တစ်ချက်နှိပ်ပြီးတော့စမ်းကြည့်အောင်ပေါ့နော်အဲဒီမှာပြန်လိုက်မယ်အဲဒါဆိုကျွန်တော်ရှင်းစားဆိုရင်စိမ့်မုံကသူ့ရဲ့လောက်ဆောင်ချက်တွေကအားလုံးငြိမ်ပြီဆိုရင်တော့ကျွန်တော်တို့ကစတက်နှိပ်လိုက်လို့ရပြီပေါ့နော်စတက်နှိပ်ပြီးတော့ဆမ်းလို့ရပြီဆိုရင်ဒီကျွန်တော်ဆေးလုံးနေရပြီပေါ့နော်